နိုင်မဲစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူဒေဝလက်ရာရေးသားထားတဲ့တစီဆက်တဲ့ဖုန်းဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါမန္တလေးကိုဝေဝေလင်းရောက်ရှိသွားတဲ့အခါမှာသူ့ရဲ့တငယ်ချင်းချိုချိုမြင့်တို့ဇနီးမောင်နှံကဝမ်းသာအားရကြိုဆိုခဲ့ပါတယ်မတွေ့ရတာ၃နှစ်ကျော်လောက်ရှိပြီးတော့ရှင်ကုန်ကနာမည်ကြီးဟိုတယ်မှာချိုချိုမြင့်နဲ့မြင့်ဖိုးအောင်တို့မင်္ဂလာဆောင်တော့ကဝေဝေလင်းရောက်သွားခဲ့ပါတယ်ဒီနောက်မှာတော့အဆက်အသွယ်ပြတ်ခဲ့ပြီးချိုချိုမြင့်ကလည်းရောင်နှောင်းစတုံးမှာသူ့ရဲ့ခင်မောရှိတဲ့မန္တလေးမှာပဲအခြေဆိုင်နေထိုင်ခဲ့ပါတယ်ဝေဝေလင်းဟာချိန်မာလာတဲ့နှစ်ထဲတိုင်းနဲ့တန်မိုးကြီးလာတဲ့ပြည်ဘောကတွေကိုမြင်ရတဲ့အခါမှာမြင့်ဖိုးအောင်ကသူ့ထင်မဲ့ထားတာတဲ့ကိုချမ်းသာသူလို့ပဲမှတ်ချက်ချလိုက်ပါတယ်သူဟာကိုပိုင်ကိုနေကားတွေကိုထောင်းပြီးတော့နေဆက်ကုံသွယ်ရစ်ကိုကုမ္ပဏီဖွင့်လုပ်ကင်နေသူတယောက်ရဲ့ပါနေရုံမတွေ့ပေမဲ့စာအုပ်တွေကတော့အများအတန်းဖက်ပြစ်တယ်ဟာ။နေရတကယ်ကိုနမေကျော်စာရေးဆရာမဖြစ်နေပြီနော်။အဲ့ဒီလောက်လည်းမဟုတ်သေးပါဘူးဟာ။စောင်ရီ3000လောက်ကုန်တာကိုဒီလောကမှာအောင်မြင်တယ်လို့မခေါ်သေးဘူး။ဝေဝေလင်းဟာပန်ဝေမုံဆိုတဲ့နမေနဲ့လုံချင်းဝိထုတွေထုတ်နေပြီးတော့အတော်အသင့်အောင်မြင်မှုရနေပြီချူချူမြင့်ကကျောင်းတော့ကလေနေရဝိထုလေးတွေကပြားလေးတွေရေးပြီးဆိုရင်စာပေယူးလို့ထင်ခဲ့တာ။နေမှဒီလိုအရေးချင်းရှိမယ်လို့တော့မထင်ခဲ့ဘူးသီလား။ကဲမန္တလေးကိုအလဲလာတာမို့လား။ပြောတဲ့လောက်နေတော့ဘာမှပူစရာမရှိဘူးငါလာတာမန္တလေးမှာနေဖို့မဟုတ်ဘူးဟဲ့ပြည်ဦးလင်းသွားပြီးတော့စရည်မလို့ဘာလို့လဲဩຫນွေရဝင်စားပဲရှိသေးရဲ့လေရန်ကုန်ကအတော်ပူနေပြီနင်တို့မန္တလေးကလည်းဘဲထုမလဲငါကလုံချင်းဝိထုလေးတပုတ်အဆုံးသက်ရေးဖို့ရှိတာအဲ့ဒါပြည်ဦးလင်းမှာအေးအေးလူလူလေးသွားရည်မလို့ပြည်ဦးလင်းမှာအသိရှိလို့လားနေရလဲဟဲ့တဲခုကနေဒီလောက်များနေတာအသိရှိဖို့လိုသေးလို့လားလို့အဲ့ဒီအခါမှာမြင့်ဖုံးအောင်ကပြူးလင်းမှာစာရေးမယ်ဆိုတော့တဲခုကန်တဲဆရာမလိုပါဘူးကွာတဲခုကန်ဆိုတာမင်္ဂလီတယောက်တည်းတဲဖို့မသိတော့လေအဲ့ဒီမှာစောက်ထားတဲ့ဟိုကျွန်တော်တို့ပိုင်နဲ့တထက်တိုက်တလုံးရှိတယ်ဒီမှာတော့နေပါလားအော်အေးဟုတ်တယ်ချူလေးအင်အားစဉ်းစားနေဟာဒါပေမဲ့လေဝေတယောက်တည်းနေရပါမလားလို့ဘာလို့လဲတိုက်ကတရေချောက်လို့လားအဲ့ဒါတော့မဖြစ်ဘူးနော်ငါကတရေဆိုရင်တိတ်ကြောက်တာမဟုတ်တာဗျာတိုက်ကအစ်တကြီးပါဗျာစောက်ပြီးတာတော့မကြသေးဘူးနွေရသည်ပူရင်တွားပြီးတော့အနားယူဖို့စောက်ထားတာလေမြို့လေနေတော့နည်းနည်းလှက်နေပြကန်တော်ကြီးကမှာကန်တော်ကြီးဆိုတာရုပ်ကမိတာဥယျင်ကိုဆူလိုခြင်းဖြစ်ကြောင်းဝေဝေလင်းသဘောပေါက်ပြီးတော့အဲ့ဒါဆိုရင်ပို့ပြီးတော့ကောင်းပါလေစာရေးရတာအေးအေးစီစီလွတ်လွတ်လပ်လပ်ရှိလာပြီးတော့ညောင်းရင်လေဥယျင်ထဲဝင်ပြီးလမ်းလျှောက်အနားယူနိုင်ပါရဲ့ဝေဝေလင်းကအဲ့ဒီမှာနေမယ်ဆိုတော့မြင့်ဖုံးအောင်လေကိုယ်တိုင်လှည့်ပြီးပို့ခြင်းပေမဲ့အလုပ်ကလည်းရှိတော့ခွင့်လွှတ်ဖို့တောင်းပန်ပြီးအိမ်ကကားနဲ့ဒရိုက်ဘာတယောက်ကိုလိုက်ပို့ဈေးခဲ့ပါရဲ့ဝင်းနဲ့တူလာပြီးတော့နေကြပါလေဟဲ့ဒါပေမဲ့ဒီမှာလေချိုချိုမရှိမဖြစ်ဘူးလေအိမ်မိုးကိစ္စရင်လင်းဟင်းကုန်မယ်ဟိုဘာကိစ္စရှိဖုန်းစင်တော့အိမ်မှာဖုန်းတက်ထားပြီလားဟိုချိုချိုဖုန်းနံပါတ်ကိုသိရမလားအဲ့ဒီလိုအဲ့ဝေးကျင်းမှုတွေကြောင့်သူ့ရဲ့ရင်ထဲမှာရှိနေတဲ့ချိုချိုမြင့်နဲ့ပတ်သက်တဲ့အကျိတ်ခဲလေးတွေဖြေးဖြောက်ပြစ်လိုက်ပါတယ်ပြည်ဦးလင်းကတဲကိုနေထိုင်ရမယ်တထက်တိုက်လေးတွေ့တော့ချိန်နဲ့သဘောကျသွားပြီးခင်မီပုံစံဆောက်လုပ်ထားတဲ့တိုက်လှလှလေးနဲ့တစ်လွင်တော့ပါနေပြီးတုတ်ထားတဲ့ဈေးနံတွေတော့မပြေသေးပါဘူးအဲ့ရတွေကတော့အနည်းကဗီဒီယိုတွေကထုတ်ကခင်းလိုက်ပြီးတော့ချင်းလုံးတန်စကားတက်စင်ထားပြီးချင်းတော်ထောင်စီရမလိုပါဘူးနေမွေငင်းမှာရေချိုးခန်းနဲ့ဝင်ပြီးတော့ရေချိုးလိုက်ပြီးရေဟာချိုးကောင်းရုံသာအေးမြနေပြီးတော့လူကလည်းလမ်းဆန်းလို့သွားပါတယ်ပြင်းဦးလွင်နွေဆိုတာရန်ကုန်ဆောင်းလောက်တာအပူချင်းရှိပြီးတော့ချွေးကလည်းမထွက်လေကလည်းမတူလေဘူးကလည်းမတိုင်ဒီတော့အေးအေးလူလူစာရေးနေပါတယ်အနောက်ရှက်ပြီးမဲ့ဧည့်သည်လည်းမရှိမြို့လေကောင်တဲ့အနေငယ်လှန်တာတော့ပြောစရာရှိပြီးခက်သွက်သွက်မြို့လေထွက်ကစားစရာတောက်စရာတွေဝယ်လာခဲ့ပါတယ်။နေတိုင်းဈေးကိုမထွက်ရလျောင်းစားစရာတွေပို့ဝယ်လာပြီးတော့ဝက်အူကြောင့်ကြက်အူစီတုအသားဘူးတွေအဲ့ဒါတွေကိုတော့ရေခဲတစ်တာတွေထည့်ထားလိုက်ပါတယ်။အိမ်ထဲမှာလွယ်သမျှပစ္စည်းအစုံရှိပြီးတော့ရေခဲတစ်တာမီးဖို့ဗီဒီယိုအပေါ်ဆက်အောက်ဆက်တယ်လီဖုန်းဒီနေ့တော့စာရေးဖို့စိတ်မကူတော့ပဲခရီးပန်းလာတာနဲ့စောစောအိတ်ကအနားယူလိုက်ပါတယ်။ညဦးမှာတော့တယ်လီဗီရှင်းရှေ့မှာထိုင်ပြီးတော့ကိုရီးယားဇာတ်လမ်းတွေကြည့်ပြီးအိတ်ရဝင်ခဲ့ပါတယ်။အိယာထဲမှာတော်တော်နဲ့အိမ်မပြောပဲမြင်ဖုံးအောင်နဲ့စုံရေးရပုံလေးပြန်လေအမှန်ရလာခဲ့ပါတယ်တက္ကသိုလ်မှာချွတ်ချွတ်မြင့်နဲ့ဝေဝေလင်းဟာဘာသာရဲတူတဲ့အခန်းတူတငယ်ချင်းတွေဖြစ်ပြီးတော့အပေါင်းအသင်းတငယ်ချင်းတစ်တိုက်ထဲမှာအညာကအဆောင်နေကြောင်းလာတဲ့ခင်သာဦးဆိုတဲ့သူလေတယောက်အပါဝင်ပါတရက်မှာတော့ခင်သာဦးရှိရာကြောင်းကိုသူ့ရဲ့အကိုတဝန်းခွေမြင်ဖုံးအောင်အလဲရောက်လာပြီးတော့စီပါရီဘွဲရဖြစ်ပြီးကိုပိုင်ကုမ္ပဏီထောင်ပြီးတော့စီပါရီလုပ်နေသူပါရုပ်ရည်ကချုံမိုးပြီးတော့ချမ်းသာသူဖြစ်ပြီးမင်းကလေးတိုင်းကလည်းမျက်စိကြစရာလို့ဆိုနေပါလေ။နောက်ပိုင်းမှာတော့မြေဖုံးအောင်ကခင်နာဦးကိုအကြောင်းပြလို့ကြက
ကျောင်းကိုခဏရောက်လာပြီးသူတို့အုပ်စုနဲ့ရောတဲ့ပါတယ်။ရွှေစုံညိုဘာကြောင့်ဝဲခင်တာဦးကိုယ်တိုင်ကလည်းဖွင့်ဟပြောလာပြီးတော့သူ့ရဲ့ကိုကဝေဝေလင့်ကိုစိတ်ဝင်စားနေတာပါ။တကယ်တော့သူ့လိုယောက်ျားမျိုးဟာငင်းလောက်စရာလူမဟုတ်ပေမဲ့အစပိုင်းမှာတော့ဝေဝေလင်ဟာတွေ့ဝေလို့နေခဲ့ပါတယ်။သူ့မှာကအောင်မြင်တဲ့စာရေးဆရာမဘွားကိုရောက်အောင်သွားဖို့ပန်းတဲ့တခုရှိသေးပြီးတော့မပြည့်စုံတဲ့မိဘတွေကိုလည်းတက်ဆွမ်းတဲ့လောက်ကျေစုဆက်ချင်ပါတယ်။ပြီးတော့လေမိမတို့အင်ဒရီဆိုတာရှိသေးတာကြောင့်တူရီမှုတွေကိုချွတ်ချုံမြင့်ကအခွင့်ကောင်းယူသွားခဲ့ပါတယ်။မြေပုံးအောင်ကိုအခွင့်ရေးမျိုးမျိုးပေးပြီးတော့မစုခင်ကနှုတ်ချင်ကြောင်းပြလိုက်ပြီးနောက်ဆုံးတော့ချွတ်ချုံမြင့်ရဲ့မာယာမှာတာယာလို့သွားပါတယ်။သူကတော့လွတ်တဲ့ငါကြီးမနေခြင်းပဲဖူးစာဆိုတာကံမဲလို့တွေးလိုက်ရင်လည်းရှင်ထဲမှာအထုံးလေးဖြစ်သွားပြီမဲ့တငယ်ချင်းအချင်းချင်းတော့အခင်မေမပြတ်ခဲ့ပါဘူး။ရုပ်တရက်ပဲဖုန်းတန်မြည်လာပြီးတော့အိယာကထပြီးဖုန်းကဧကန်းနဲ့ကစပွဲပေါ်မှာပါတယ်လီဖုန်းသားရောက်တော့ဘာတန်းမှမကြဘဲဘဲမိတန်ကိုနားနဲ့ဆက်ဆက်ကြားလိုက်တာကတော့အမှန်ပါအိမ်မပြောသေးတာကြောင့်ထင်အောင်ထင်မှလည်းမဖြစ်နိုင်ပဲဒီအိမ်မှာတယ်လီဖုန်းပြင်တော့တခြားဖုန်းလည်းရှိသေးသလားရှာကြည့်တော့လည်းမတွေ့ပါဘူးနောက်တော့သူပြန်စဉ်းစားလိုက်ပြီးသူကြားလိုက်တဲ့အတန်ကဖုန်းမြည်တန်မျိုးမဟုတ်လက်ကင်ဖုန်းမြည်တဲ့အတန်မျိုးရဲ့ပါလက်ကင်ဖုန်းဆိုတာတည်တည်လေးတနည်းအားမရှိနိုင်ပြီးတော့ချူချူမြင့်တို့လည်းများအင်ကိုလာရင်းနဲ့မေ့ကြံခဲ့တာလေဖြစ်နေပါလေဒါပေမဲ့စပွဲအန်ဆွဲတွေဗီဒီယိုတွေအားလုံးကိုဖွင့်ပြီးတော့ရှာပေမဲ့ဘာမှမတွေ့ပါဘူးနောက်ဆုံးလက်လျှော့ပြီးတော့အိယာဝင်ခဲ့ပြီးခရီးပန်းလာတာကြောင့်အလွယ်တကူအိပ်ပျော်စရာရှိပေမဲ့ကောင်းကောင်းအိပ်မပျော်ပဲချူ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 အတန်တွေကြားနေပါလေပထမတော့ကြွက်တွေလို့ထင်ပေမဲ့လူမနေတဲ့အိမ်မှာအစားအစာမိကိုစားတော့ရတဲ့ကြွက်တွေလည်းရှိလေမရှိပါဘူးဝေဝေလင်းတယောက်မြေဖွင့်မအိပ်တက်တာကြောင့်မှုံကျနေတဲ့အခင်းထဲမှာတယောက်ယောက်ရောက်နေတယ်လို့ခံစားလို့နေရပါတယ်။အိယာခေါင်းရင်မှာပြတင်းပေါက်ရှိပြီးတော့မှန်ပြတင်းကတစင်လာရောင်ဟာအခန်းနေထိုးကြနေပြီးတော့သူ့ရဲ့မျက်လုံးတွေကောင်းကောင်းဖွင့်လို့မရပါဘူး။အိတ်ချင်မူဒူစင်နဲ့မျက်ခုံတွေဟာလေးလံနေပြီးအာယုကမျက်လုံးကိုဖွင့်ကြည့်လိုက်တော့မှန်ပြတင်းပေါက်လာရောင်အောက်မှာရှိနေတဲ့မိန်းကလေးတယောက်ကိုတွေ့ရပါတယ်။ကျိုးဘက်ကမြင်နေရပြီးမျက်နှာကိုမတွေ့ရဘူး။ကျိုးလေရောက်အောင်ရှေ့လျားတဲ့သပင်တွေကတွန့်ကောက်လို့လေထားပါတယ်။ထမင်ကအယောင်ရင်ရင်နဲ့အပြာလားအနှက်လားမသိပဲနဲ့အပေါ်မှာဝတ်ထားတဲ့အနီရောင်ယုံမေးဆွေတာကိုတော့ထင်ထင်ရှားရှားပဲမြင်နေရပါတယ်။ခေါင်းကိုခါရမ်းပြီးတော့အချင်းစိတ်ကိုမောင်းထုတ်လိုက်ပြီးသူ့ရဲ့ခန်းထဲဗေမင်းမှရောက်နေခဲ့တာလေ။ဂရင်မုံကဆင်းပြီးတော့ခေါင်းရင်ကခလုတ်ကိုဖွင့်လိုက်ပြီးတကန်လုံးလင်းတိမ်သွားပြီးတော့ပြတင်းပေါက်နားမှာဘသူမှမရှိပါဘူး။တယ်လီဖုန်းမြည်တမ်းကြောင့်ဝေဝေလင်းနိုးလာပြီးအပြင်ဘက်မှာမိုးတောင်လင်းနေပါပြီ။ပြတင်းပေါက်ကနေအောင်စူးစွာအခန်းထဲထိုးကြပြီးတော့ဘဲမိတန်ကိုထက်ပြီးတော့ကြားလိုက်ပြန်ပါလေ။သူဟာအခန်းထဲကအပြင်ကိုထွက်လိုက်ပြီးဒီတခါတော့စပွဲပေါ်တင်ထားတဲ့ဖုန်းကမြည်နေတာပါ။နားထောင်လိုက်တော့ချူချူမြင့်ရပါ။တကယ်ချင်းအဆန်းဆန်းရရအစင်မြည်ရလား။အဲ့ဒါအချင်းနေသိကျင်လို့လှမ်းပြီးတော့ဖုန်းဆက်ကြည့်တာ။ဒီခါမှတော့ပြတင်းပေါက်ဝါကလာရောက်နေမှရှက်နေတဲ့ဆွေတာနီနဲ့ကောင်မလေးကိုရှုပ်တည့်ရဲ့အမှတ်ရပါမယ်မပြောပြစ်ပါဘူး။အော်အားလုံးစင်မိပါလေချူချူရဲ့ငါလေးလာကောင်းမေဟာဘယ်နည်းရောက်မလဲတော့မပြောတတ်ဘူးငင်မပြန်ခင်တည့်ရက်ပေါ့ဒီနောက်မှာတော့တာချောင်းမှာကြောင်ပြောကဖုန်းချလို့သွားပါလေအာရပါရအိတ်လိုက်ရတော့အတော်လေးကိုလန်းဆန်းသွားပြီးပုတ်ပုတ်ပါပါဖြစ်နေပါလေခြံလေးကိုစင်ကြီးတော့လေနေရာလေးကိုသဘောကျပြီးတော့ဒီတိုင်းဆိုရင်အတော်ကြောင်နေမိမယ်လို့ထင်ပါလေအရှင်နေရလေအာနာရမယ်လူတွေမဟုတ်ဝိတုရေးပြီးတော့မှအေးအေးလူလူပြန်တော့မှာပါဒီကိမှာတော့သူယူလာတဲ့အဝယ်စားတွေကိုအိတ်တွေနဲ့အခန်းထဲမှာရှိတဲ့ဗီဒီယိုလေးကိုအပြောင်းထည့်မှာဗီဒီယိုထည့်တဲ့မှာလေးလက်မှချုပ်လက်မှရွေရှောင်းစုံတက်ပုံတပုံတွေ့ပါလေတက်ပုံထဲမှာတော့မြင့်ဖုံးအောင်နဲ့တခြားမိမတယောက်တွေ့ရိုက်ထားပြီးကောင်မလေးကအသက်20လောက်ပဲရှိပြီးတော့ဂျင်းမောင်မီနဲ့ကိုလန်ပါတဲ့ရှအင်းကြီးကိုဝတ်ဆင်လို့ထားပါလေစပင်ကောက်ကောက်နဲ့ပူလောင်လာတဲ့အလှပိုင်းရှင်ဖြစ်ပြီးမြင့်ဖုံးအောင်ကအမျိုးသမီးငယ်ရဲ့ပကုန်းကိုဖတ်ပြီးတော့ရှင်ပြုံးစွာရီမောလို့နေပါလေဘသူလဲမြေဖုံးအောင်အမျိုးသမီးကိစ္စကိုရောချွတ်ချွတ်မြင့်သိရလားတွေးကြည့်ရတာတော့သိပုံလည်းမရပါဘူးဝေဝေလွင်ဟာတပြင်းကိုချယောက်ျားလွင်ဟာဘသူမှမယုံရပါလားတချုံကွယ်တမဲမေအိုင်တွေတိုင်းခြေသေးခြင်းပြီးဒီကိစ္စတွေခေါင်းထဲကထုတ်ထားလိုက်ပါလေဒီကိစ္စတွေဟာသူနဲ့ဘာမှမဆိုင်ပဲသူတို့လင်များသူတို့ဘာသာဖြည့်ရှင်းကြပါပါဒီလိုရောက်လာခဲ့တာရည်ရွယ်ချက်ကတစ်ခုပဲရှိပြီးအဲ့ဒါကတော့စိတ်အေးလက်အေးစာရေးဖို့ပါအေးစေးစိတ်ငြိမ်တဲ့ပတ်ဝန်းကျင်ကြောင့်စာရေးရတာဇံဝင်နေပြီးတော့ညနေဆောင်ရောက်တော့ခြံထဲကိုပေါ်ကျဲတို့အနေအောင်ကားလေးတစ်စင်းချိုးကွေလို့လာပါလေ
ကဘောကစင်နာသူဟာမြင်ဖုံးအောင်ရပါကားထဲမှာတော့အထုတ်ကြီးအထုတ်ငယ်တွေဆွေးလာပြီကဲရော့ဒါလေးတွေလုံနေမဲ့တင်တော့လာဖို့လားတကူတကရှင်တော်တော်များများလေးကျမဝယ်ပြီးပါပြီဟုတ်ပါတယ်ဒါပို့ပြီးတော့စုံသွားအောင်လို့ဒီနေရာမြို့လည်နေလေဝေးတယ်မို့လားဟိုဒါနဲ့လေဗီဒီယိုတွေကတပုံတပုံကျမကောက်ရတာလေဟိုရှင်နဲ့ဆိုင်နေတော့ယူသွားတာကောင်းမယ်ထင်တယ်ပြီးတော့ဒီပုံလေးချွတ်ချွတ်မြင့်တွေ့သွားရင်လေပြဿနာဖြစ်နိုင်တယ်အဲ့လိုပြောရင်လေဝေးဝေးလေးဟာတပုံလေးကိုထုတ်ပေးပြီးတော့တပုံကိုလှမ်းယူကြည့်ကောင်မြင်ဖုံးအောင်ကအင်းကြီးအေးတဲ့ထိလိုက်ပါလေသူ့ရဲ့ပုံစံကထိတိပြပြမရှိအေးအေးလိုလိုအမွေရနေဒီကိစ္စချွတ်ချွတ်ကလေတီးပြီးသားဗျဝေဝေလွင်အားတင့်သွားပြီးတော့ဒီလိုကိစ္စမျိုးကိုချွတ်ချွတ်မြင့်မပေါက်ကွဲပဲနေနိုင်သလားအသက်အရွယ်ရရှင်းချက်သွားတာလားသူ့နာမည်ကတင်ငီမော်လေမူဆယ်ဘက်ကမင်းကလေးလေမနေ့ကကျွန်တော်အလုပ်ကိစ္စနဲ့မူဆယ်ဘက်သွားရင်ညှိဆုံးလာခဲ့တာကျွန်တော်ကဟိုမှာဒီကိစ္စပြီးသွားမယ်လို့ထင်ခဲ့တာအဲ့ဒါလွန်ခဲ့တဲ့3လလောက်ကမန္တလေးထိရောက်လာတယ်လေကျွန်တော်တွေ့ခဲ့ခြင်းတဲ့သဘောပေါ့ဗျာချွတ်ချွတ်ကလေရိပ်မိသွားတယ်ဒါပေမဲ့ဘာမှတော့ဆူဆူပူပူမလုပ်ပါဘူးကျွန်တော်ကပဲရှင်းရှင်းလင်းဖြစ်အောင်လုပ်ဖို့ပြောရည်ကျွန်တော်ကလေကောင်မလေးကျင်းတဲ့လောက်ငွေပေးလိုက်တယ်လေပြီးတော့ဒီကိစ္စပြီးသွားခဲ့တာကျွန်တော်တို့နှစ်ယောက်ကြမှာဘာပြဿနာမှမရှိပါဘူးလောကကြီးမှာအဲ့ဒီလို PC တောင်းနိုင်တဲ့ကိစ္စတွေရှိတယ်ဆိုတာရိုးသားတဲ့ဝေဝင်လွင့်အဖို့ကတော့အံ့အားသင့်စရာကောင်းနေပါလေမြင့်ဖို့အောင်နှုတ်ဆက်ကပြန်သွားတော့စာကိုဆက်မရင်းနိုင်ပေသူ့ရဲ့ရင်ထဲမှာတော့အနောက်ရှက်ဖြစ်လို့ပါတင်ကြီးမောဆိုတာဘယ်လိုမင်းကလေးလဲကြားဘူးတာကတော့ငွေကလွဲပြီးဘာကူမှအလေးနဲ့မထားတဲ့ပော့ပော့တနေကောင်မလေးပဲလားညကိုရောက်တော့ခက်စောစောအိပ်ရာဝင်ပြီးနိုးလာတဲ့အခါမှာတော့ချွတ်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 အတန်တွေသူကြားလိုက်ပြန်ပါလေမှောင်နေတဲ့အခန်းထဲမှာတော့လူတယောက်ရောက်နေတယ်လို့အိပ်ရာတွေကလူလေးထပ်ပြီးပြတင်းပေါက်စီကိုတတိတယောက်လှမ်းပြီးကြိလိုက်ပါလေအံ့ဩထိတ်လန့်သွားပြီးတော့မင်းကလို့ဆွေတာနေနေနဲ့ကောင်မလေးကကြိုးပြီးကရှက်လို့ပါရှင်နေမှာတတိန်းနေခုံးလာပြီးကြောက်ရွံ့နေပြီမေမျက်နာကိုတော့မြင်ကျင်သေးပါလေသူ့ရဲ့စိတ်ကူးကိုတည်တယ်လို့ပြတင်းမောက်ကကောက်မလေးပါသူ့ဘက်ကိုလှည့်လာပါလေလာရောင်ကြောင့်မျက်နာကိုထင်ထင်ရှားရှားတွေ့နေရပြီးတော့တက်ပုံနဲ့မှနေကင်းကတွေ့ရတဲ့တင်ငီမော်တယောက်ရပါကြောက်ရွံ့ထိတ်လန့်စွာကြည့်နေစမှာမိန်းကလေးကအနားမှာရှိတဲ့နေရည်နဲ့ကိုဝင်ရောက်ပြောက်ွယ်လို့သွားပါလေဒီလိုအုပ်နေရမျိုးကိုတစီတရေကလွဲပြီးဘယ်သူမှလည်းဖြတ်တန်းဝင်ရောက်နိုင်စွဲမရှိပါဘူးဝေဝေလွင်ဟာဆွေတာအနီနဲ့ကောင်မလေးဝင်ရောက်ပြုတ်ရဲသွားတဲ့နေရန်စီကိုဖြည်းဖြည်းချင်းရှောက်သွားကကြည့်လိုက်ပြီးအဲ့ဒီနေရာမှာများလှည့်ဝဲတကားရှိလို့လားဒါပေမဲ့ဘာမှမရှိပါဘူးအုတ်နေရန်မှာစေးတုတ်ထားပြီးတော့တကူးကိုစုံကွက်နေတာတတိထားမိပြီးအိမ်ထဲကစေးတုတ်ထားတဲ့အုတ်နေရန်အစ်မဘာရင်စုံကွက်နေရလဲညာရင်းချင်းစုံပြည့်ချက်ချပြီးတော့မနေ့ကျရင်တော့အမြဲဆုံးပြောင်းရှိမှဖြစ်တော့မှာပါအိမ်ထဲမှာနေရတာစိတ်မတန်တော့ပဲတွေ့ကြတာကတကယ်ကိုတရေပါသူ့ရဲ့တသက်မှာတကားမှာတစီတရေနဲ့မကြုံဘူးပဲအခုမှနဖူးတွေဒူးတွေတကယ်တော့ဝေဝေလွင်ကြောက်တတ်ပါလေလူစိုးတခုတည်းဘာမှမသိရတဲ့တစီတရေတွေကိုပို့ပြီးတော့ကြောက်တာပါအဲဒါကြောင့်ခေါင်းနဲ့ခြေထောက်ကိုယူပြီးအိတ်ခမ်းလေးကထွက်လာပြီးတော့အိတ်ခမ်းလေးမှာရှိသမျှမီးတွေကိုလင်းထည့်နေအောင်ထုံးပြီးတော့အိတ်ခမ်းလေးမှာရှိတဲ့စူပါစတီပေါ်မှာအိတ်ပို့ပြင်လိုက်ပြီးပထမတော့မန္တလေးကချိုချိုစီကိုဖုန်းဆက်အကြောင်းကြားဖို့စိတ်ကူးမိပါလေ။ဒါပေမဲ့လေ၊နာယီကိုကြည့်လိုက်တော့ညတစ်ချက်တည်းကြော်နေပါပြီ။ဒီလိုချိန်ဆိုရင်တော့ချိုချိုမြင့်အိမ်မောကြနေတော့ပြီးဒုက္ခလည်းမပေးသင့်တော့ပါဘူး။အဲကနေမှလှင်းနေပြီမေ။ကောင်းကောင်းအိမ်မပြောပဲတရေကိုသာဟိုနေရာကပေါ်လာမလို့လို့ဒီနေရာကပေါ်လာတော့မလို့လို့နဲ့စိုးတထီထီနဲ့မျက်လုံးနေတော့မပေးရဲအောင်ဖြစ်နေပါလေ။တိတ်ဆိတ်ငြင်းတဲ့ချင်းနဲ့တကိုယ်လေးပြစ်ချင်းကအကြောက်တရားတွေပွားများလာအောင်လှုံ့ဆော်ပေးနေပြီးတော့နောက်ဆုံးမှာတော့ဝေဝေလင်းဟာမိကနေတတိလက်လို့အိပ်ပျော်လို့သွားပါလေရုတ်တရက်ပဲဖုန်းမိတန်းကြောင့်လန်နိုးလာတော့မိုးစင်စင်လင်းနေပြီးစပွဲဘော်ကဖုန်းကိုကြည့်လိုက်တော့မိသားဟာအဲ့ဒီနေရာကထွက်ပေါ်လာတာမဟုတ်ပါဘူးပြီးတော့အိမ်ဖုန်းမဟုတ်ပင်နဲ့ဆဲဖုန်းလို့ခေါ်တဲ့လက်ကင်ဖုန်းမိတန်းရေပါဖုန်းနံကဘယ်ကနေကြားနေတာလဲအစပထမကြောက်ရွံ့သွားပြီမေစူးစမ်းလို့တဲ့စိတ်ကကြောက်ရွံ့စိတ်ကိုဖုံးလွှမ်းလို့သွားပြီးတော့အတန်လာရကိုတောတအာယုံနဲ့ရှာဖွေကြည့်မိပါလေအတန်ကသူ့ထွက်လာခဲ့တဲ့အခန်းလေးကထွက်နေတာပါအိတ်ခန်းတကားတွေကိုဖွင့်အထဲကိုဝင်လာပြီးသူညကထွက်လာခဲ့တဲ့အချိန်ဘာမှထူးခြားမှုမရှိသေးပါဘူးတယ်လီဖုန်းနံဟာထက်ပြီးတော့ပေါ်လာပြီးတော့စပွဲစီလျှောက်သွားက
ရှာဝေကြည့်လိုက်တော့လေဘာမှမရှိဖုန်းနဲ့ဟာထက်ချားလိုက်ပြီးတော့နောက်ကျောဘက်ကလို့သူသိလိုက်ပါလေတပြေးပြေးရှောက်လာရင်လည်းစုံစမ်းလိုက်တော့အတန်ထွက်ပေါ်နေတဲ့နေရာဟာအုတ်နေရန်ဒဲကပါမင်းညာကတရေမှဝင်ရောက်ပြုတ်ခဲ့သွားတဲ့နေရာဖြစ်ပြီးတော့အဲ့ဒီနေရာမှာပေးနေတဲ့မထင်မရှားအဆုံးကတ်တစ်ခုလေးရှိပြီးတော့နေရန်နာရောက်တဲ့အခါမှာဘဲတန်ကပုံမူကြေလောင်လို့သွားပါလေဝီဝီလင်းဟာနေရန်ကိုကက်ကနားထောင်လိုက်ပြီးတော့ရှုတ်တရက်ထိတ်လန့်သွားပြီးအတန်ကတော့နေရန်လေးကမြင်းနေတယ်ဆိုတာထင်ထင်ရှားရှားပဲကြားလိုက်ပါလေနေရန်ကိုလက်သီးနဲ့ထုတ်ကြည့်လိုက်တော့လှိန်ကောင်းတဲ့ကြားရပြီးအထင်းမှာအခောင်းဖြစ်နေကြောင်းသိတာပြီးတော့နောက်ပြီးမိဖို့တဲ့ဝင်ရှာတဲ့အခါမှာတိုက်ဆောက်တုံးကအသုံးပြုခဲ့ရန်တူတဲ့တန်တူကြီးကိုတွေ့ရပါလေသိကျင်စိတ်ကိုမျိုးတိမထားနိုင်ပေတန်တူကြီးနဲ့အုတ်နေရန်ကိုထုတ်ကစတင်ဖြိုလိုက်ပါလေအုတ်နေရန်ဟာလွယ်လင့်တကူကျိုးပေ့သွားပြီးတော့ဥစွာထွက်ပေါ်လာတာကစူးစူးဝါဝါအပုတ်နဲ့ကြီးတခုရပါဝေဝေလွင်ဟာအဲ့ဒီအနက်နေကြောင်မိုးမိုက်ပြီးတော့ပြုတ်ဝင်ခြင်းတလို့ဖြစ်သွားပြီးတော့စက်မလုံးနိုင်ပေပြင်းမောက်တကားကိုတွားဖွင့်ပြီးလေကောင်းလေတဲ့ဝါအောင်ရှူလိုက်ပါလေအခန်းထဲကိုပြင်းဝါကလေတွေဟာဝင်ရောက်လာတဲ့အခါမှာတော့နေသာထိုင်သာဖြစ်သွားခဲ့ပြီးအာတင်ပြီးတော့အုတ်နေရန်ကိုဆက်ပြီးတော့ထုနေပါလေအုတ်နေရန်အတော်များများပြိုလဲသွားပြီးတော့အထက်ကအရာကိုဖြစ်ပြက်သားသားမြင်တွေ့လာပြီးမတ်တက်အနေထားနဲ့အုတ်နေရန်တဲ့မြုပ်နှံထားတဲ့မိမတယောက်ရဲ့ရုပ်အလောင်းတစ်ခုရပါပုတ်တိုးဆွေးမြည်နေပြီးတော့ရုပ်ပြင်စင်မဲ့ဖြစ်နေပေမဲ့ကိုယ်ပေါ်ဝတ်ဆင်ထားတဲ့ရုံမွေးဆွေတာအနေရဲရဲကြောင့်တွန့်ခွင်နေတဲ့စပင်းနေကြောင့်တင်ကြီးမော်ဖြစ်တဲ့ကြောင့်တိတာလို့တော့ပါလေသူရဲ့လက်တစ်ဖက်မှာဖုန်းကိုကင်ထားပြီးတော့ဝေဝေလင်းတယောက်အသက်ကိုတော့မရှုနိုင်ပေမနေ့ကမြင်ဖို့အောင်ပြောခဲ့တဲ့စကားတွေကိုပြန်လေကြားရအောင်လို့လာပါတယ်ကျွကျူကလည်းရိမ့်မိပါတယ်ဒါပေမဲ့ဘာမှတော့စူးစူးပူပူမလုပ်ပါဘူးကျွန်တော်ပဲရှင်းရှင်းလင်းလင်းဖြစ်အောင်လုပ်ဖို့ပြောတယ်လေရှင်းရှင်းလင်းလင်းဆိုတဲ့စကားကိုကိုပုံမြင့်အောင်တယောက်ဘယ်လိုသဘောပေါက်တာလဲသူဟာတင်ငီမော့ကိုရှင်းလင်းတုတ်တင်ပြစ်ခဲ့ပါတယ်တင်ငီမော့ကအခွာရခက်လောက်အောင်ကုတ်တွေနေလိုပဲဖြစ်ဖြစ်ငွေညစ်လို့ပဲဖြစ်ဖြစ်တခုခုကြောင့်ပါသူဘာလုပ်ရမလဲမတင်မပဲနဲ့သူဟာစူဝါရက်စက်လာတဲ့လူတန်းမုံတစ်ခုကိုဖော်ထုတ်တွေ့ရှိလို့သွားပါပြီ။ဘာလို့ရမလဲ။လုစရာကတော့တခုတည်းရဲ့ပါ။တက်ဆိုင်ရာကိုအကြောင်းကြားဖို့ပါ။ဒီလိုမှပဲသူ့ရဲ့နောက်ကခြေတန်းတစ်ခုကြားလိုက်ရပြီးတော့နောက်ကျောဘက်ကချင်းငက်လာတဲ့ခြေတန်းဖြစ်ပြီးဝေဝေလင်းဟာနောက်လှည့်ကြည့်ဖို့ပြင်လိုက်ပြီးတော့ဒီလိုမှပဲသူ့ရဲ့ကောင်းကိုမာကျောလာတဲ့အရာနဲ့အရိုက်ခင်ရပြီးမျက်လုံးထဲမှာမှောင်အတိကျကတတိလေးလို့သွားပါတယ်။ဝေဝေလွင်တတိယလာတဲ့ခါမှာခေါင်းတစ်ခုလိုနာကျင်နေတာတွေ့ရပြီးတော့မျက်လုံးတွေကိုအာယူဖွင့်လိုက်ပြီးသူဟာလူသေးကောင်ကိုတွေ့ရတဲ့အိတ်ခဲနဲ့မှပဲရှိသေးပါလေသူ့ရဲ့ခနာကိုကတော့ကလထန်တလုံးပေါ်မှာထန်ရက်အနေထားနဲ့လက်နှစ်ဖက်ကိုအနောက်ဖက်ကိုပို့ကတင်းတင်းကြပ်ကြပ်ကျိုးနဲ့ချီနှောင်ခံထားရပါလေသူ့ဘဝစုံမာတော့မှာပါမြင်းဖုံးအောင်ကလူတန်းမှုမှာကျိုးလွန်တာကိုရှိတ်စားမိသွားတဲ့မိမိကိုတော့ဘယ်နည်းနည်းမှလဲခွင့်လွတ်မှာမဟုတ်ပါဘူးသူ့ရဲ့လည်းပင်ကြိုးကွင်းစုံမဲ့အဖြစ်ကိုအယောက်မခံနိုင်ပေမိမိကိုပါသူ့ကိုမထိခိုက်နိုင်အောင်နှုတ်ပြစ်လိုက်မယ်လို့ထင်ပါလေလူတစ်ယောက်ကိုတက်ခဲ့ပြီးနောက်တစ်ယောက်ကိုထက်မှန်တက်ဖို့အတွက်ကဝင်လင်းနေမှလည်းမဟုတ်ပါဘူးသူ့ရဲ့နှုတ်ကခြေတန်ကြားရပြီးတော့စကားတန်လေးထွက်ပေါ်လာပါလေသတိရနေပြီလားဝေဝေကြားလိုက်ရတဲ့အတန်ကချိုချိုမြင့်ရဲ့အတန်ဖြစ်နေတာကြောင့်အံ့အားတင်လို့သွားပါလေချိုချိုမြင့်ကသူ့ရှိကိုရောက်လာပြီးသူ့ရဲ့မျက်နှာဟာမမြင်ဘူးလားတဲ့မျက်နှာတစ်ခုလိုမာကျောလို့နေပါလေမျက်လုံးတွေကလည်းစူးစူးရဲရဲတောက်ပါပြီးတော့အစွမ်းကုန်ရက်စက်ဖို့ဝင်မလေးလာတဲ့ပုံစံမျိုးတွေပါမင်းတို့ကအခုလိုလုံးလိုက်ရတယ်ဆိုတာစိတ်မကောင်းပါဘူးမင်းဟာတင်ငီမော်အလောင်းကိုတွေ့သွားပြီဆိုတော့ဒီတိုင်းထားလို့မဖြစ်တော့ဘူးလေငါကောင်းရက်လိုက်တာနင်မော့ဟုတ်လားချီချိုဟုတ်တယ်ဝေဝေနင်ကစာရေးဖို့အလုပ်တင်မဟုတ်ပင်နဲ့စုံတော့အလုပ်ပါလုပ်ခဲ့တာဟုတ်သူ့ရဲ့လောင်းကအမမတင်တွေ့ခဲ့တာပါချူချူရေဒါပေမဲ့ तू ကသူဒီထဲမှာမြုပ်နေခံနာရရဲဆိုတာသိစေခြင်းမုံရတယ်ငါ့ကိုဆက်တွေ့ပြီးတော့အချက်ပြခဲ့တာလေဒီတိုင်းဆိုရင်သူ့ကိုနင်းတက်လိုက်တာပေါ့ဟုတ်လားချူချူမြင့်ဟာခေါင်းညိပြပြီးတော့ဟုတ်တယ်ငါ့ဘာတွေကကုဖုံးကိုဆွဲယူသွားမယ်လူဆိုရင်ဘသူကမှငါခွင့်မပြုနိုင်ဘူးဖုံးမြင့်အောင်တောင်မိမတောင်နေတွင်းနေတဲ့ကြောင်းသူ့ကိုတရင်ပေးတဲ့သူတွေရှိပါတယ်ပထမတော့မယုံမေဒီကျိန်တော့သူကကားတစီမောင်းလာစေမှာဈေးကြုံနေမှာတော့မြေဖုံးအောင်ရဲ့ဘေးကမိန်းကလေးတယောက်ထိုင်ပြီးကားမောင်းတော့တာတွေ့ရပါတယ်။သူဟာတိတိလင်းလင်းမေးလိုက်တော့မြေဖုံးအောင်ကလည်းဝန်ခံခဲ့ပါတယ်။ဟုတ်ပါတယ်။
ကိုမူးဆေကိုသွားတော့ကခဏတွေးကြတာပါဆွဆွလန်းလန်းတော့မရှိပါဘူး तू ကမနလေးထိလိုက်လာတာလေရွေရွေချက်ရှိပုံရတယ်ကွာအဲ့ဒါငွေလိုချင်လို့လားမသိဘူးဒါဆိုလဲကိုဖုံးရေငွေလိုချင်နေဆိုရင်ငွေပေးပြီးတော့ပြန်လွှတ်လိုက်ပေါ့ကျမတို့မိသားစုရဲ့ဂုဏ်သိက္ခာလည်းရှိသေးတယ်လေကိုဖုံးရှင်းရှင်းလင်းလင်းဖြစ်အောင်လုပ်နော် तू ဟာဒီလောက်ပဲပြောပြီးတော့အဲ့ဒီလောက်နဲ့ပြီးသွားလိမ့်မယ်လို့ထင်ခဲ့ပါတယ်ဒါပေမဲ့လေဇလန်းကအဲ့ဒီမှာနေမရက်ပဲနေပြင်ဦးလေးမှာရှိတဲ့သူတို့နေဖို့စောင့်လုပ်ထားတဲ့တိုက်မှာတင်ငီနေထိုင်နေတာကိုတည်သွားတဲ့အခါမှာတော့ချူချူမြင့်ရဲ့ဒေါသကရမ်းဖို့မိကြဖြစ်သွားခဲ့ပါတယ်ဒါပေမဲ့သူကလည်းလိမ္မာပါနဲ့သူပြပြီးသူ့ရဲ့ဒေါသတွေကိုချုပ်တိမ်ပြီးတော့အခြေအနေစောင့်ကြည့်လို့နေခဲ့ပါတယ်မကြခင်မှာသူ့ရဲ့အခြေအနေရောက်ရှိလို့လာပြီးတော့တရက်မှာအလုပ်ကိစ္စနဲ့မြေဖုံးအောင်တယောက်ရန်ကုန်ကိုစင်သွားခဲ့ပါတယ်သူကအနည်းဆုံးတော့တပတ်လောက်ကြာမယ်လို့သိရပြီးကိုမြေဖုံးအောင်မရှိတာနဲ့ချူချူမြင့်တကိုယ်တည်းကားကိုပြင်ဦးလင်ကိုမောင်းတက်လို့လာခဲ့ပါတယ်အိမ်မှာအခက်နေမယ်တင်ငီမော်ကိုတွေ့ရပြီးတော့တင်ငီမော်ဟာချူချူမြင့်ကိုဘယ်သူဘယ်ဝါလဲဆိုတာသိနေပါတယ်အေးလေဒီတော့လေကောင်းတာပေါ့စကားပြောရတာလေအဆင်ပြေသွားတာပေါ့တကယ်တမ်းတော့စကားပြောရတာအဆင်မပြေလှပါဘူးချူချူမြင့်ကငွေလိုတလောက်ကိုထုတ်ပြီးမှဖြစ်ပြီးဒီနေရာကထွက်သွားပြီးတော့နောင်လေဘယ်တော့မှပြန်မလာဖို့အတွက်ပြောလိုက်ပါတယ်ဒါပေမဲ့တင်ငီမော်ကလက်မခံခဲ့ပါဘူးရှင်ကကိုပုံးရဲ့သဘောကိုရောမေးကြည့်ပြီလား तू ကတော့အဲ့ဒီလိုလုပ်မအောင်သဘောတူမှာမဟုတ်ဘူးနော်သူ့အတွက်ကျမတကယ်ကိုလိုအပ်နေတယ်လို့ तू ကဝန်ခံမှာပေါ့သူ့အတွက်ငါရှိတယ်လေအဲ့ဒီစကားကိုကြားလိုက်တော့တင်ငီမော်ဟာလှောင်ရင်ရေးလိုက်ပြီးတော့ရှင်မစွမ်းနာတွေကိုကျမစွမ်းဆောင်နိုင်တယ်လေဥပမာသူ့အတွက်ကလေးမွေးပေးနိုင်တာမျိုးပေါ့အဲ့ဒီစကားကချူချူမြင့်တွေအရှိတ်ကိုထုတ်နှက်လိုက်သလိုခံစားလိုက်ရပြီးတော့ကလေးမမွေးနိုင်တာကသူ့ရဲ့အားနည်းချက်သူ့အားနည်းချက်ကိုအခုလိုမျိုးထုတ်ဖို့တိုက်ခိုက်လာတဲ့အခါမှာတော့ရုပ်တည်းရဲ့ဒေါသတွေဟာပေါက်ကွေးထွက်လို့သွားပါလေမင်းငါနေရာကိုဝင်ယူခြင်းနဲ့ဆိုတော့တိတ်ကိုစိတ်ကူးရင်ဟာကြာနေပြီနော်တကယ်တော့ကိုဘုံကလေမင်းကိုအပြော်ပဲသဘောထားခဲ့တာသူတကယ်ချစ်တာငါ့ကိုပဲတိမ်ငီမော်ကဒီတခါမှလည်းထက်ပြီးတော့လှောင်ရင်လိုက်ပြန်ပါလေရှင်းကိုရှင်းလေအထီးကြီးလို့ရကြနေပြီဒီတော့ဒီကိစ္စအခုပဲရှင်းရမယ်ကိုဖုန်းစီရောအခုပဲရှင်းဖုန်းဆက်ပြီးတော့မေးလိုက်ပါလား तू ကရှင်းတဲ့ကိုကျမကိုပိုချစ်တယ်လို့ပြောရင်ဟောဒီနေရာကချက်ချင်းထွက်သွားမယ်တက်တက်လုံးပြန်မလာဘူးကျမကိုရှင်းတဲ့ပို့ပြီးတော့ချစ်တယ်လို့ပြောရင်တော့ရှင်းသူ့ကိုကြွားပေးရမယ်နော်ဘလို့လဲတိမ်ကြီးမဟာရဲရဲဝင်းဝင်းစိတ်ခေါ်ယုံမကပဲနဲ့သူ့ရဲ့လက်ကင်ဖုန်းလေးကိုထုတ်ပြီးတော့မြင့်ဖုံးမောင်စီကိုဖုန်းဆက်လိုက်ပါလေချူချူမြင့်ရဲ့တိကျနိုင်စွာအတိုင်းနာကကြုံလုံလို့သွားပြီးတော့အတင်းတင်ငီမော့ကိုဝင်လုံးကလေပင်ညှစ်လိုက်ပါလေခေါင်းကိုလည်းအုတ်နေရံနဲ့စောင့်လိုက်ပြီးတော့သူဟာတတိလက်လွန်းနဲ့အယူတယောက်လိုဖြစ်နေပြီးဒေါသတွေပျောက်လို့ကြီးလိုက်တဲ့အခါမှာတင်ငီမော့တယောက်အသက်မရှိတော့ပါဘူးတင်ငီမော့ရဲ့ဆွေတာအနီရောင်လေးဟာသူမရဲ့ခန္ဓာကိုယ်ကထွက်လာတဲ့အနီရောင်သွေးတွေနဲ့ရောသွားပြီးသွေးနီရောင်လွှမ်းနေပါလေသူဘာလို့ရမလဲတင်ငီမော့ကိုတက်ဖို့ထိကြိုတင်ရည်ရွယ်မှုမရှိခဲ့ပေမယ့်အမှတ်မတင်လူတက်မှုကျိုးလုံလို့သွားပါပြီသူ့အနေနဲ့နှစ်ချီလာများထောင်နေသွားနေဖို့ဆိုတာကလည်းစိတ်နှောင့်မစင်းစားရတဲ့အရာတစ်ခုတစ်ခုပဲရှိပြီးတော့အဲ့ဒီလူတက်မှုကျိုးလုံတာကိုဘယ်သူမှလည်းမသိမျက်မြင်သက်တေကလည်းမရှိဒီတော့အလောင်းကိုဖြုတ်ဖြဲပြစ်နိုင်မယ်ဆိုရင်သူ့ကိုဘယ်သူကမှလည်းလူတက်တရက်ခံလို့ရိုးစွတ်လာမှာမဟုတ်တော့ပါဘူးဘယ်နေရာကိုသွားပြီးတော့အလောင်းကိုဖြုတ်ဖြဲပြစ်ရမလဲခဏထိုင်ကစဉ်းစားပြီးတော့မှောင်စားကပြိုပြီးအိမ်နဲ့ရုက္ခဗေဒဥယင်ကနေပြီးတော့အလောင်းကိုမသွားပြီးကဲနေပြစ်ချရင်ရောဒါကလည်းမဖြစ်သေးပါဘူးသူတယောက်တည်းအဲ့ဒီအလောင်းကြီးကိုအပြင်ထုတ်ပြီးတည်သွားဖို့ဆိုတာမဖြစ်နိုင်မှာပါဘူးမတော်တဆဒစုံတယောက်ကသာရှိမ့်မိသွားမယ်မြင်သွားမယ်ဆိုတော့ပြဿနာနဲ့ရှင်းရတော့မှာပါပြီးတော့မကြခင်မှာအလောင်းကလည်းပုတ်ပွားပြီးရေပေါ်ပေါ်လာခဲ့မယ်ဆိုရင်တော့ချက်ချင်းပဲစိတ်ကိုယ်တစ်ခုရသွားပြီးတော့အိမ်ငန်းလေးကအုတ်နေရမှာနေရံမြုပ်ဗီဒီယိုတလုံးထဖို့တွေခွတ်ထားတဲ့နေရာရှိပါတယ်အဲ့ဒီထင်မှာအလောင်းတလောင်းကောင်းစွာတင်းစည်းနိုင်ပြီးတော့အလောင်းကိုအဲ့ဒီအထက်ကိုထည့်အပြင်ကဘေးနေရံနဲ့အညီအုတ်တွေစီကပိတ်လိုက်မယ်ဆိုတော့တင်ငီမော့ကိုအထင်းမှာဂူသွင်းမြုပ်နေပြီးသားဖြစ်သွားမှာပါဘသူကမှလည်းဒီထင်မှာလူတွေအလောင်းရှိနေတယ်လို့ယူဆကြမှာမဟုတ်ပါဘူးအဲ့ဒါကိုအကောင်းဆုံးပဲလို့ဆုံးဖြတ်ပြီးတော့တင်ငီမော့ကိုမရှိကနေရံမှာထုံထားလိုက်ပါတယ်လက်ထဲမှာစုတ်ကင်ထားတဲ့ဖုန်းလေးကို
ဖြုတ်ပေမဲ့မရတာကြောင့်ဒီအချိန်မှာထားခဲ့တာပါ။ပြီးတော့ရှေ့မှာအုတ်နေရနဲ့တက်သားလေးဖြစ်အောင်အုတ်တွေစီလိုက်ပြီးအိမ်မှာစောက်ပြီးစားဆိုတော့အုတ်ပိုတွေဘေးလက်မြေတွေတဲပိုတွေကလည်းကြံ့နေသေးပါတယ်။အဲ့ဒီလူကဘာမှခက်ခဲလာတာမဟုတ်ပဲအိမ်ဆောင်တုန်းကလည်းမကြခဏကြီးကြပ်ရင်းနဲ့ပယံဆရာတွေလှုပ်တာကိုင်းတာတွေ့ထားတာကအထောက်အကူပြုတ်နေပါတယ်။မန္တလေးအိမ်ကအိမ်ပေါ်တော်ကြီးစီကိုဖုန်းဆက်ပြီးတော့ဒီနေ့ပြေဦးလင်တိုက်မှာအိမ်မဲအကြောင်းပြီးတော့တညလုံးဇွဲကောင်းကောင်းနဲ့လှုပ်လိုက်တဲ့အခါမှာမိုးလင်းကနေမှပြီးစီလို့သွားပါတယ်။နောက်နေ့မှာတော့ရန်ကုန်ရောက်နေတဲ့မြေဖုံးအောင်စီကဖုန်းလာပြီးအလုပ်ကိစ္စတွေမပြတ်တာနဲ့ရန်ကုန်မှာကြားမဲအကြောင်းသူကတော့ကြားလေကောင်းလေလို့သာသဘောထားလိုက်ပါတယ်။နေ့ရက်၃ရက်နေ့တော့ပြေဦးလင်ရအုတ်နေရန်ကိုဘေးကစေသားနဲ့တသားလေးဖြစ်စီဖို့စေတုပ်လိုက်ပါတယ်။နေ့ရက်မျက်နှာပြင်ကတညီတည်းဖြစ်သွားပြီးအဲ့ဒီနေရာမှာဗီဒီယိုအချိန်ခွဲရှိတယ်လို့ကွန်မြင့်အောင်ကမှတ်မိပေမဲ့သူ့သဘောထားပြောင်းလဲလိုက်တယ်လို့လိန်ပြီးတော့ပြောနေပါတယ်။တကယ်တော့မြင်းဖုံးအောင်ကလည်းဒီလိုအသေးဝေးကိစ္စတွေကိုစိတ်ဝင်စားသူတယောက်မဟုတ်ပါဘူး။နောက်ထပ်တစ်ခုကတော့အိမ်မှာရှိနေတဲ့တိမ်ကြီးမော်ရဲ့အဝတ်အစားတွေအတုံးဆောင်ပစ္စည်းတွေကိုဖျောက်ဖျက်ပစ်လိုက်ပါတယ်။တပည့်ကျော်လောက်မှမြင်းဖုံးအောင်ပြန်ရောက်လာပြီးပြင်ဦးလင်အိမ်မှာတိမ်ကြီးမော်ကိုမတွေ့တဲ့အခါမှာတော့စိတ်ကူးပေါက်ကသူ့သဘောနဲ့သူမူဆယ်ပြန်သွားပြီလို့ယူဆနေခဲ့ပါလေ။ငါရဲ့အစီအစဉ်နဲ့အားလုံးကနေရောက်မလာခင်တည်းအားလုံးစီပြေတယ်ဝေဝေ။အခုတော့နေကြောင်ပျက်စီးရမလို့ဖြစ်နေပြီ။ချူချူရဲ့မကောင်းဘူးဆိုတာစိတ်ကြွေရမရှိပါဘူး။ဘယ်တော့ပဲဖုံးခွေတာဖုံးခွေတာတနေ့ကျရင်ဘူးဖို့တလို့ပုံမှာပဲလေ။နေဟာတငင်မို့မတော်တဆတက်မိသွားတာပဲဟာ။ရုံးတော်ကိုအမှန်တိုင်းဝင်ခင်ရှစ်နေကောင်းကောင်းငှားပြီးခုခံမဲဆိုရင်အပြစ်ကရောက်နိုင်တာပေါ့။အဲ့ဒါမတိကြဝေဝေ။နေလဲတည့်ရတာနဲ့ငါတေးကြတဲ့လမ်းကိုပဲရွေးတက်တယ်။ဒါဆိုဘေးလမ်းလေး။နေ့ကိုနှုတ်ပေးပြဖို့လေ။ဒီအကြောင်းလေးကိုငါလွင်နေမဲတိတာဟို။အဲ့ဒီအချိန်မှာပဲမင်းလက်တည်းဓာတ်ကိုချလိုက်ချူချူ။နောက်ကရောက်လာကပြောလိုက်သူကမြင်ဖို့အောင်တယောက်ပါ။မင်းပြောတာရင်ငါအားလုံးကြားပြီးပြီချူချူ။အာဒီကိုရောက်နေတာကြားပြီးကွာ။ရုပ်တရက်တင်းကြီးမောင်ပျောက်သွားရတာမယုံကြည်နဲ့ဖြစ်နေခဲ့တာ။မူဆယ်ကိုစုံစမ်းတော့လေ။ဟိုပြန်ရောက်မလာဘူးလေငါမင်းကိုမတင်ကားလို့စောင့်ကြည့်နေတာအခုတော့ငါတင်တဲ့အတိုင်းဖြစ်နေပြီဗောမင်းဟာလေအတိတ်တည်းမရသေးပဲနဲ့ဝေဝေးကတက်ဖို့ကြိုးစားနေရပဲကွာအေးဝေဝေးကိုတက်မင်းဆိုရင်ငါ့ကိုပါမင်းတက်မှရမယ်ဘယ်လိုလဲမင်းငါ့ကိုတက်မှလားဟင်ချိုချိုတယောက်လက်သေးကဓာတ်ကိုပြစ်ချကမျက်နှာကိုလက်ဝါးနှစ်ဖက်နဲ့အုပ်ရင်းနဲ့ငူကြွေးလို့နေပါလေသူ့အတွက်တော့ဝေဝေးလင်းဟာစိတ်မကောင်းဖြစ်နေပြီးတော့ရာဇွေဘီကပြေးလွတ်မှာမဟုတ်ပါဘူးမြေပုံးအောင်ကတုံအောင်ထားတဲ့ကျိုးတွေကိုဖြီးပေးလိုက်ပါတယ်ရှင်အချင်းမီလေးရောက်လာတာပဲဟုတ်ပါတယ်ဖြစ်ခဲ့သမျှတွေကျွန်တော်တောင်းပန်ပါတယ်ဒီချိန်မှာချူချူမြင့်ကအိမ်လေးကပြေးထွက်သွားပြီးသူ့နောက်ကိုဝေဝေလွင်ဟာဖြည့်သိစကားပြောဖို့ပြေးလိုက်သွားမယ်လှုပ်လိုက်တော့ဖြူပေးလိုက်ပါဝေဝေရေသူ့တိတ်ကိုခံစားနေရမယ်သူ့ခံစားမှုတွေပြေးတဲ့အထိတယောက်တည်းနေပါစေသူထွက်ပြေးသွားမှာမဟုတ်ပါဘူးပြီးရင်ရဲဌာနမှာအပန်းခံလိုက်မယ်ချူချူမြင့်ဟာရထားတဲ့ကားလေးကိုအချိန်နဲ့မောင်းထွက်လို့သွားပြီးတော့ပြင်ဦးလွင်လဟာအကွေးအောက်တွေအန်ဒီရီတွေများလာတဲ့နှဲ့ဆိုင်လာတဲ့ကျောက်တွေလည်းရှိပါတယ်။အခုလိုမျိုးအချိန်နဲ့မောင်းနေခြင်းကကိုကိုကိုတေချောင်းကြံတယ်လို့ဖြစ်နေပြီးတော့သူ့ရဲ့ဘဝမှာအသက်ရှင်နေလို့လည်းဘာမှမထူးတော့ပါဘူး။လူသက်သမားထုံတွဲ့ဆိုတဲ့နာမည်ပြန်တဲ့အသက်ရှင်နေတော့စိတ်ချမ်းမြေ့စရာလည်းရှိမယ်လို့မထင်ပါဘူး။ချူချူမြင့်တယောက်ကောက်ကိုဒရယ်ချမ်းပဲမောင်းနေလို့လာပြီးနောက်မှတော့တစုံတယောက်ပါလာတယ်ဆိုတဲ့မသိငါစင်းနေနောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ကားတော်ခန်းထဲမှာရုံမွေးစွတ်တာနီဝှက်ထားတဲ့တင်ငီမော့ကိုတွေ့ရပါတယ်ကြောင်ရုံထိတ်လန့်စေတဲ့မှုန်ထူသွားတဲ့ကြွကြွမြင့်တယောက်ကားကိုအရှိန်မထိနိုင်တော့ပဲကားလေးဟာလမ်းမေးကြောက်တဲ့အရှိန်လုံကပြုတ်ကျလို့သွားပါတယ်ပရိသတ်တွေခုနဆင်ခဲ့ရတဲ့ဇလံလေးကတော့စာရင်းသူဒေဝလက်ရာရေးသားထားတဲ့တစီဆက်တဲ့ဖုန်းဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလံကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများတိုးတက်ကြီးပွားကြပါစေဗျာ